ချပြရွေးကောက်ပွဲကျင်းပမဲ့ဒေသတွေမှာအမှတ်ကန်းတဲ့ရွေးကောက်ပွဲဖြစ်လာဖို့အတွက်ယုံကြည်ရသောရွေးကောက်ပွဲများပေါ်ပေါက်ရေးပြည်သူများပူးပေါင်းလှုံ့ဆော်မှုအဖွဲ့ Peace ကနေစစ်တမ်းကောက်ယူမှုကနဦးတွေ့ရှိချက်ကို February 13ရက်ကသတင်းထုတ်ပြန်ပါတယ်။2018ခုနှစ် ABD ရဲ့မှာချပြရွေးကောက်ပွဲကျင်းပမဲ့ဒေသတွေမှာမဲဆန္ဒရှင်စီရင်နဲ့မဲဆန္ဒစီရင်ပြုစုတာတွေအပေါ်ပြည်သူတွေရဲ့သဘောထားအမြင်ကို Peace အဖွဲ့က2018ခုနှစ်ဇန်နဝါရီလနောက်ပိုင်းမှာစစ်တမ်းကောက်ယူခဲ့ပြီးကနဦးတွေ့ရှိချက်အစီရင်ခံစာတွေကိုတင်ပြတာဖြစ်ပါတယ်။အစီရင်ခံစာကချပြရွေးကောက်ပွဲကျင်းပမဲ့ဒေသတွေမှာကြပန်းရွေးချယ်ထားတဲ့ရက်ကွက်တွေနဲ့ကျွေးရအောင်စု22ခုမှာ February 2ရက်ကနေ5ရက်အထိ4ရက်တာကာလအတွင်းစောင့်ကြည့်လေ့လာထားတဲ့စစ်တမ်းတွေဖြစ်တယ်လို့သိရပါတယ်။စစ်တမ်းအရာ2015ရွေးကောက်ပွဲထက်တိုးတက်မှုရှိလာပြီးသိရှိမှုအပိုင်းကတော့အားနည်းမှုရှိနေသေးတယ်လို့ Peace ရဲ့ Program Manager ကိုဟန်စိုးထွန်းကပြောပါတယ်။အဓိကတွေ့ရှိချက်ကတော့ဘယ်စင်းကြီးညာပြသမှုလုပ်ငန်းတွေကိုကြီးညာပြသတဲ့နေရာအလုံးမှာဖွင့်လှစ်ခဲ့ပါတယ်။တာဝန်ရှိသူတွေပြင်ဆင်မှုတွေဆောင်ရွက်ပေးသလားဆိုတော့သူတို့အဲ့ဖွင့်လှစ်တဲ့အခြေဖြစ်ပေါ့နော်ဆောင်ရွက်ပေးနေတာတွေ့ရှိတယ်လို့အများစုကတော့ကျွန်တော်တွေ့ရှိထားပါတယ်။ဒီလာရောက်ကြည့်ရှုသူပမာဏကတော့နည်းတယ်တော့ပြင်ဆင်မှုတွေလုပ်သလားလုပ်တဲ့ form တွေရှိတာပေါ့အဲ့ဒီ form တွေကိုတွေ့သလားဆိုတော့လည်းပဲအရင်2015တုန်းကလည်းဆိုင်ရင်ဒီမှာအများကြီးတိုးတက်လာတာတွေ့ရတယ်စစ်တမ်းကောက်ယူတဲ့အခါမှာတဝက်ကြော်ကြော်လောက်ကပဲတည်တယ်လို့ဖြစ်တယ်ဒါကြေးရွာလေးမှာဆိုတဝက်အောက်ကပဲတည်တယ်လို့ဖြစ်တယ်ပေါ့နော်ရွေးကောက်ပွဲရှိတယ်လို့တော့မတည်ဘူးဆိုတဲ့အနေအထားမျိုးရှိပါတယ်ပြည်သူလူထုအနေနဲ့ရွေးကောက်ပွဲကော်မရှင်အပေါ်အမြင်တွေပြောင်းလဲလာပြီးကော်မရှင်အနေနဲ့လည်းအခုထပ်ပို့ပြီးပြည်သူယုံကြည်မှုရှိအောင်ဆောင်ရွက်ရမှာဖြစ်တယ်လို့ Managing Directorကိုဆိုင်ရဲ့ကြော်စွာမြင်ကပြောပါတယ်ရွေးကောက်ပွဲကော်မရှင်ပေါ်မှာမြင်တဲ့အမြင်တွေကကျွန်တော်ပိုပြီးကောင်းလာတယ်ကျွန်တော်2015တော့အဓိကပြဿနာကျတော့ကော်မရှင်ဟာပက်လိုက်မှုရှိတယ်အစိုးရရဲ့နှောင့်နှေးမှုရှိတယ်လို့ပြောတာဘူးဆိုတော့ဒါကလည်းကျွန်တော်တို့ဒီကော်မရှင်နဲ့2020အဲနီးလာတဲ့ခါမှာဒီတဟာမျိုးကြုံကောင်းကြုံနေတာဒါမျိုးဖြစ်ချင်မှုဆိုလို့ရှိရင်တော့ကော်မရှင်နေနဲ့သူလိုအပ်တဲ့ပြည်ပြောင်းလဲမှုတွေလိုအပ်တဲ့ပုံလင်းမြင်သာမှုတွေလုပ်မယ်ဆိုရင်ဒီကော်မရှင်ပေါ်မှာပြည်သူလူထုချင်မှုကမြင်လာပါအဲ့ဒီစတန်ကိုအဖွဲ့ဝင်80ကစတန်ကောက်ယူခဲ့ပြီးမဲဆနာရှင်စည်ရင်ပြုစုခြင်းသဘောထားအမြင့်စတန်နဲ့ဂျာဖက်ရွေးကောက်ပွဲတွေကျင်းပမယ်မြို့နယ်22မြို့နယ်မှာဇန်နဝါရီ26ရက်ကနေ29ရက်အထိ၄ရက်တာစတန်ကောက်ခံခဲ့ရလို့သိရပါတယ်။ဒါအပြင်ရွေးကောက်ပွဲအကြိုကာလစောင့်ကြည့်လေ့လာမှုအဖြစ်မဲဆနာရှင်စည်ရင်ကြီးညာပြသမှုကိုစတန်ကောက်ယူခဲ့တဲ့မြို့နယ်တွေမှာဖေဖော်ဝါရီ1ရက်ကစတင်ကစောင့်ကြည့်လေ့လာခဲ့ပြီးစောင့်ကြည့်လေ့လာမှုနဲ့စတန်တွေကကနဦးတွေ့ရှိချက်တွေကိုထုတ်ပြန်တာဖြစ်တယ်လို့လည်းသိရပါတယ်။ဒီသတင်းကိုစံထွေညူဘီရိုကယမင်းချိုပေးပို့တာဖြစ်ပြီးကျွန်မအီလွင်ကတင်ဆက်တာပါ။